ကဲကဲကဲအားလုံးပဲမင်္ဂလာပါ Gaming Night Gaming ကနေပြန်လည်ကြိုဆိုလိုက်ပါရစေခင်ဗျာဒီနေ့မှာကတော့ဗောကျွန်တော်ဗောနော်အစ်စ်ထွက်ရှိလာတဲ့ Fango ရဲ့ FPS skin လေးနဲ့စောပြမှာဖြစ်ပါတယ်ဗျာကဲနားကြည့်လိုက်ရအောင် Fango FPS skin လေးကမစိုးဘူးနော်မိုက်လေလိုက်ကျော်ရှော့စင်းနဲ့လည်းဂူးချင်ရဝယ်လို့ရတဲ့ချင်တွေဖြစ်တယ်ပေါ့နော်။ဘာလို့ဆိုဂူးချင်ဝယ်မယ်ဆိုရင်900ပေါ့နော်။ကိုမဟိုစား Discount Common လေးတွေရှိတယ်ဆိုရင်တော့100ရှိရင်400ကျော်ပဲကြာမယ်။50ရှိရင်900ဟိုစားဆွန်းဆွန်းလေးပဲကြာမယ်။ဟဲ့လေအဲ့လိုပုံစံမျိုးလေးပေါ့နော်။အဲ့ချိန်မှာကြည့်လိုက်ကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့ Scale လေးတွေပေါ့နော်။ Fango ရဲ့ Scale လေးတစ်ချက်ဆိုတစ်ချက်ပါတယ် Scale လေးတွေပေါ့နော်။ကဲကဲခုဆိုရင်ကျွန်တော်ဘာလုပ်မလဲဆွဲလိုက်တယ်ဝပါတာဗောကြိုက်တယ်ဆွဲတယ်အာဒီတုံးတယ်ကြိုက်တယ်ဒီပုံစံကြီးကလမ်းနေဗျာမန်ဂျီ4ဘီယန်နဲ့ကျွန်တော်လည်းကျုံးတယ်နော်အာကျွန်တော်သွေးနေနေမှာဆိုလို့ပြင်းနေပတ်တယ်ဒါပေမဲ့လည်း4ဘီယန်ကကျွန်တော်ကိုလိုက်ကျုံးတယ်အဲ့လိုက်ကျုံးနေတဲ့ချိန်မှာဘာလို့ဖြစ်လဲဆိုတော့အာကျွန်တော်ဆွဲရကျုံးနေဆွဲရကျုံးနေအာကျွန်တော်သွေးသေးလေးနဲ့တော့ဘောနော်ဖြစ်ပြီးအေးအဲ့မှာဖြစ်ပြီးရန်ကျွန်တော်ရှောင်းနေဟိုးရှောင်းတိရောက်ဒီဆောင်ဟိုဆောင်နဲ့ဖြစ်တဲ့ချိန်မှာလာဟိုကောင်လာပါဟန်ဆိုလာဟန်ဆိုလာပါလောက်လာမင်းပါလုံးမှာမင်းပါရောမင်းဆွဲအုံကျုံအမေကျွန်တော်ဒီဘွဲမှာ legendary ကိုရအောင်ကိုယူလိုက်တာမှာပေါ့နော်လိုယူမဲဆိုတာကိုကြည်လိုက်ရောကြည်လိုက်ရောကြည်လိုက်ရောဒီ MBS skin ကြီးကမိုက်တယ်ဖန်ကိုရဲ့ MBS skin ကြီးကမိုက်ကိုမိုက်တယ်ကိုထွက်ရှိလာတဲ့ skin ရောမိုက်တယ်ဤပင်နီနီလောက်ရှိတယ်ယူဒီဇိုင်းရနော်လုံးလုံးကြည်လိုက်အေးဘရေဆိုင်ရင်ဘရေထဆိုင်ရင်ဘယ်လိုလဲဆိုတော့ကျွန်တော်နောက်ဆုံးမှဝင်နေတယ်တမ်းပြီးတော့နောက်ဆုံးမှာဘာလို့ဝင်လဲမသိဘူးချိန်စားဖို့ပါဟဲဟဲဒီလိုပါပဲကဲဘယ်လိုလုပ်မလဲအဲ့မှာဆွဲလိုက်ပြီးတလွဲပါကျွန်တော်တလွဲပါဒါပေမဲ့လည်းကျွန်တော် skate 2လေးနဲ့ချိန်စားလိုက်ပါနော်ကဲအဲ့မှာလာပြီဘာလို့မှာမင်းဘာလို့မှာတစ်ချက်ရောကိုက်နေ skate 2တစ်ချက်အမ်မဲချိန်စားတဲ့နေရာမှာတော့ဆရာကြီးပြင်ဟာလာကန်ကိုလုပ်ပြီးတော့ချိန်စားတဲ့နေရာမှာဆရာကြီးပါတော့မဖိုးပြမင်းပါတော့ဟာလာပြီးဟန်ဆိုလာဗျာကဲတစ်ချက်ဆွဲမယ် skate 2တစ်ချက်